တင်အခုထိမင်းချက်သေးဘူးဆိုတာပြနေတဲ့လက္ခဏာရ6ခုနံပါတ်1တင်ဟာလူတွေကိုကြွားဝါဖို့သူတို့အထင်ကြီးဖို့အတွက်ကိမှငွေမလောက်ငားတဲ့ဈာကနေပစ္စည်းတွေဝယ်ယူတတ်တယ်နံပါတ်2တင်ဟာဒေသရတိုင်းကိုလူမှုကော်ရက်တွေပေါ်မှာ post တွေတက်တယ်ဘာမဟုတ်တာလေးနဲ့ post တင်လေးရှိရင်လူတွေကတင့်ကိုစိတ်ဝင်စားမှုလိုချစေတယ်ဆိုတာကိုသတိပြုပေးပါနံပါတ်3ပက်ဆန်ရဲ့အတုံးနဲ့ဖြိုကိုသင်သေးချခွဲခြားနားမလည်ဘူးပက်ဆန်ရဲ့အတုံးနဲ့ဖြိုကိုခွဲခြားနားလည်တတ်တဲ့သူကြောင့်သိယူပါနံပါတ်4သင်ဟာအရင်ပါတဲ့လူတွေတန်ဖိုးမရှိတဲ့လူတွေနဲ့ရခိတာပြန်ငေးလာတွေလုပ်တယ်သင်ကောက်ထဲမှာတန်ဖိုးမရှိတဲ့အရာတွေအတွက်နေရာမပေးပါနဲ့နံပါတ်5တီဟာတစုထျောက်ကိုစီးထိခိုက်နာကြည့်အောင်လုပ်ပြီးခံတောင်းပါဘူးတစ်ဖက်သားနေရာကနေပြန်စင်းချပိတက်ချေဟာလဲခီးချက်ချေတမျိုးပါပဲနံပါတ်6တီဟာလူတွေကိုသူတို့ရဲ့ဆိုရှယ်မီဒီယာကောက်တွေမှာထင်ရှားတာကိုကြည့်ပြီးတော့ဘလူးလူစားပါဆိုပြီးတော့ဆုတ်ဖြတ်တတ်မှတ်တယ်